အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Super Sunday ပွဲစဉ်ရဲ့အဓိကပွဲစဉ်တွေကတစ်ခုဖြစ်တဲ့ Liverpool ကသူတို့ရဲ့အိမ်ကွင်းမှာ Bison ရဲ့ West Brom နဲ့ကစားခဲ့ပြီးတော့မှပထမနေ့ကပွဲစဉ်တွေရဲ့ရလက်ကြောင်းဒီနေ့ပွဲအနိုင်ရရင်အမှတ်ဖြတ်ဥဆောင်နိုင်ပြီး2020ခုနှစ်ကိုရှုံးပွဲမရှိကစားပြီးစံချိန်တင်ရမယ့်အစားမထင်မှတ်ပဲနဲ့အမှတ်ဖြတ်ရမယ့်အခွင့်အရေးဆုံးရှုံးခဲ့တယ်။လီဗာပူးအနေနဲ့ West Brom ကိုစိတ်ကြိုက်ကစားကွက်ဘောလုံး position 88ထိရတယ်။ဘောလုံး passing rate 980ကျော်ထိလုပ်ပြီးတော့ပြိုင်ဘက်အသင်းက22%နဲ့ဂိုးပေါက်တဲ့မှုမှာတော့ West Brom ကတော့မပူတာတယ်3ချိန်ရပြီလီဗာပူးက2ချိန်ပဲရတယ်။ဆိုတော့ Bison ရဲ့အသင်းကိုသူ့အနေနဲ့အရင်တည်းက Klopp အနေနဲ့ဒီဘယ်လိုပြောမလဲ mind game အရသူ Bison အသင်းကိုသူမနိုင်တာကြာပြီ။ဆိုတော့ဒီနေ့ပွဲမှာရောသူ့အနေနဲ့နိုင်ပါမလားဆိုတဲ့ဒီ mindset ရှိကောင်းရှိနိုင်တယ်။ဘာကြောင့်လဲဆိုတော့ Sam Allardyce ဟာလီဗာပူးနဲ့တွေ့တဲ့အခါတိုင်းမှာသူတို့ကအဝေးကွင်းကလာကစားရပေမဲ့လီဗာပူးရဲ့ Anfield ကွင်းမှာ Premier League အသင်းကြီး6သင်းအမှတ်မယူနိုင်ထားတာအောင်သူတို့က9မှတ်တောင်ယူထားတယ်။ဆိုတော့ Anfield ကွင်းမှာသူတို့9မှတ်ယူထားတဲ့အချိန်ဒါစုစုပေါင်း4ပွဲကန်တာမှာသူတို့အနေနဲ့တပွဲနိုင်ထားတယ်3ပွဲပေါ့အခုဆိုရင်တော့6မှတ်ရသွားတယ်ပေါ့ဗျာ။ပြောချင်တာက Sam Allardyce ရဲ့အသင်းကိုလူဆုံးပါဝင်တဲ့လီဗာပူးအသင်းကအသာကြီးနဲ့ကစားခဲ့တဲ့ပွဲစား12မိနစ်မှာတည်းကဆာဒီယိုမာနီရဲ့ဥဆောင်ကိုသွင်းလိုက်တယ်။ဒါပေမဲ့ဒုတိယပိုင်းမှာလီဗာပူးအနေနဲ့ကစားပုံရော့တီရော်ရဲ့ energy level ကျလာတယ်။အဓိကပွဲဆက်များတာရဲ့ Premier League ပွဲစဉ်တွေရဲ့ဇက်တိုက်ပွဲစဉ်တွေကြောင့်ကစားမတွေကို rotate လုပ်တာနောက်ကစားမတွေကလည်း 100% မကစားတော့တာလည်းပါတယ်။ဒါပေမဲ့ဒီတကယ်ဆိုရင်လီဗာပူးအသင်းအနေနဲ့အနိုင်လွယ်လွယ်ကူကူရသွားသိရသားနဲ့ဒီ eBay နဲ့ဖြစ်နေရင်ကမထင်မှတ်တဲ့ West Brom ရဲ့ဒီချိန်ချောက်မှုတွေ one inside တွေကိုတောက်လျှောက်တွေ့နေရတယ်ဒုတိယပိုင်းမှာအထူးဖြင့်ဒါပေမဲ့လီဗာပူးအသင်းအနေနဲ့အေးဆေးဆေးဖြစ်နေပြီမှာကိုကစားမတယောက်ရဲ့အမားက cheaply ပေးရတဲ့ corner ကနေပေးလိုက်ရတယ်ဒါပေမဲ့ဒီနေ့ပွဲမှာ Sam Allardyce ကိုကျွန်တော်ချီးကျူးရမှာကသူဟာ basic နဲ့ကစားခဲ့တဲ့အသင်းကြီးတွေကလီဗာပူးနဲ့ Anfield ကွင်းမှာအမှတ်ယူနိုင်တာတဲ့သူကိုယ်တိုင်ကတကယ်ကိုကောင်းကောင်းယူနိုင်တဲ့လီဗာပူးအတွက် Anfield ကွင်းမှာဒီဘယ်လိုပြောမလဲ2018ခုနှစ် Tottenham Hotspur ကို February လကစားခဲ့တဲ့ပွဲနောက်ပိုင်းရှုံတာကအနည်းဆုံးရတယ် Anfield ကွင်းမှာ2ချိန်ပဲရတယ်ဒီနေ့ပွဲမှာ Sam Allardyce ရဲ့အသင်းကဒီရှုံတာက3ချိန်ထိရတယ်လီဗာပူးက88 position ထိရထားတာကလွဲရင်လီဗာပူးစီ West Brom ရဲ့ခံစစ်ကိုလုံးဝကိုမဖောက်နိုင်ဘူးအဓိက West Brom အသင်းကစုပြုံပိတ်ဆို့ခုခံကစားသွားခဲ့တယ်လို့သူတို့ကစားခဲ့တဲ့ 5-4-1 formation ကလည်းသူတို့ဒီနေ့အတွက်တော်တော်ကိုစုဖြစ်တယ်ဒါဟာလီဗာပူးအတွက်တော်တော်ကိုကန်ဆိုးသွားခဲ့ရတာပါအထူးသဖြင့်တန်းစင်းဆောင်ကအသင်းတွေကိုတန်းမစင်အောင်မှာတကယ်ကိုဖာတကူတယောက်အနေနဲ့စွမ်းဆောင်ပေးတဲ့တကယ် master တယောက်အဖြစ်ရှိတဲ့ Sam Allardyce ကဒီနေ့ပွဲမှာလဲ4-5-1 formation ကိုထားပြီးတော့ရှေ့မှာဒီ Green Grant တလုံးနဲ့ပဲတယောက်ထဲပဲထားတယ်တကယ်တော့မှသူ 1-1 ရသွားတဲ့အလုံးကို Reece Williams ကိုကြော်ပြီးတော့ရသွားတဲ့အလုံးဟာဒီဂိုးနိုင်တဲ့အခြေအနေမျိုးရှိပေမဲ့တစ်ဖက်က Alisson Becker ရဲ့ကောင်းမှုကြောင့်သူတို့ဂိုးမပေးရဘူးဒါပေမဲ့ one inside ကတောက်လျှောက်ဖြစ်နေတယ်လီဗာပူးအနေနဲ့ဒီရော့တီရော်ရဲ့ကစားတာကို West Brom ကစပြီးတော့အခွင့်အရေးတွေယူတယ်ဒုတိယပိုင်းမှာစပြီးတော့ချင်းချောက်မှုတွေပြုလုပ်ရင်းကနောက်ပိုင်းမှာသူတို့ကဘလုံးရတယ်လီဗာပူးပြတ်ပြီဆိုတော့လည်းကန်တင်ပြီးတော့တစ်ဖက်ကလီဗာပူးခံစင်မှုတွေလီဗာပူးကစားမတွေရဲ့အမားကိုသူတို့စောင့်နေရင်ကဒီဒေါင်းကန်မိုးတွေတောက်လျှောက်ရတယ်အဲ့လိုမျိုးရရင်ကလီဗာပူးအတွက်မထင်မှတ်တဲ့အမားတစ်ခုပေါ့အဲ့ဒါကဒီလူငယ်ကစားမလေးခါတီဂျုံပေါ့82မိနစ်မှာသူဘောလုံးကိုအရန်ကင်ပြီးတော့မှကိုနောက်တန်းနာကနေပြန်ပြီးတော့ပေးလိုက်တဲ့ cheaply ပေးလိုက်တဲ့အလုံးကနေ William လိုက်ဖြတ်တာကနောက်ဆုံးဒေါင်းကန်ဘောပေးရတယ်အဲ့ဒေါင်းကန်ဘောကို West Brom ဘက်ကပထမဒေါင်းကန်ဘောတွေကသူတို့က danger လုပ်နေတာဆိုတော့ West Brom ကဂိုးရနိုင်တာကပြစ်တံဘောတွေထောင်းကန်ဘောတွေတံပြန်တိုက်စစ်တောင်မှအဲ့လောက်ကြီးမရနိုင်ဘူးဗျာဆိုတော့ဒီလိုအချိန်မှာWest Brom ဘက်ကဂိုးရနိုင်ခြင်းဟာဘောသေးတွေဆက်ပြီးပဲတခါဒီ Andy Robertson ရဲ့ cheaply ပေးလိုက်ရတဲ့ကွန်နာအပါဝင်ထောင်းကန်ဘောတွေအလကားကြီးပေးရတာလီဗာပူးအနေနဲ့တကယ်ကိုပေါ်ရော်လွန်တဲ့အခြေအနေမျိုးတစ်ဖက်မှာသူတို့စိတ်ထဲမှာငါတို့အေးအေးဆေးဆေးနိုင်ပါတယ်ငါတို့အေးအေးဆေးဆေးဂိုးသွင်းနိုင်ပါတဲ့စိတ်ဓာတ်မျိုးဒါပေမဲ့82မိနစ်မှာပေးရတဲ့ cheaply ပေးလိုက်ရတဲ့ထောင်းကန်ဘောကနေဘယ်လိုပြောမလဲလူစားဝင်လာတဲ့ Pereira ကပြန်ပေးတဲ့ဘောလုံးကိုသူ cross တာကိုဒီဘယ်လိုမလဲ Sami Jayi ကခေါင်းတိုက်သွင်းပြီးတော့ခြေပါကိုသွင်းသွားတယ်သူကပြီးခဲ့တဲ့တပတ်ကျော်ကဒီ Slaven Bilic ရဲ့နောက်ဆုံးပွဲမှာလဲ Man City ပွဲမှာတကိုးစီတေးကြတဲ့ပွဲမှာလဲသူကိုယ်တိုင်သွင်းသေးတယ်အဲ့တုန်းကကန်ဆိုးပြီးတော့ Win DS ကအုံကိုဖြစ်သွားတဲ့အခါမှာသူ့အနေနဲ့နောက်တစ်ချိန်ဒီလိုမျိုး moment ထပ်ရပြီးတော့အနိုင်ကိုခြေပါကိုသွင်းလိုက်တယ်ဒါလီဗာပူးအနေနဲ့1-1ဖြစ်သွားတဲ့အချိန်မှာဒီဘယ်လိုပြောမလဲတိုက်စစ်ပူမြင့်နဲ့ Divo Uri အပေါဝင်ကစားမတွေထည့်တယ်ဒါပေမဲ့ပြောချင်တာက Bison အသင်းကအစိုးရက plan ကငါတို့ try to
ဒီ defense ကစားမယ်ပိတ်ဆို့ကစားမယ်လီဗာပူးအသင်းလုံးဝဖောက်လို့မရအောင် organize ဖြစ်အောင်ကစားမယ်ဆိုတဲ့ပုံစံမျိုးနဲ့လာခဲ့ပြီးတော့ကစားရင်းကအဖိုးတန်တီတမရသွားတယ်ဒါမှပွဲပြီးကနေမှာ Firmino ခေါင်းတိုက်ချက်ကို Sam Johnson ဂိုးသမားအရန်ကောင်းတယ်ဟို West Brom နဲ့ဒီ Man City ပွဲမှာလည်းဒီတိုင်း Manchester United နဲ့ကစားခဲ့တဲ့ Old Trafford ပွဲကလည်း controversial penalty ကြောင့်ဒါ West Brom ရှုံးသွားတာဒါပေမဲ့အဲ့ပွဲမှာလည်းသူအရန်ကောင်းတယ်ဆိုတော့ West Brom ကတကယ်ပွဲကြီးတွေမှာတကယ်ကိုမထင်မထားလားအောင်လုတ်ပြနိုင်တယ်ဆိုကြောင့်ဆိုတော့ Sam Allardyce အနေနဲ့ Anfield ပွဲမှာလာကစားတဲ့ Jurgen Klopp နဲ့၄ပွဲမှာသူကတပွဲနိုင်၃ပွဲตีကြထားတယ်ဆိုတော့ Klopp ကိုသူကရှုံးပွဲမရှိကစားထားတယ်เนาะအဝေးကွင်းမှာ Sunderland နဲ့သူကတစ်ချိန်ပြီးတော့မှ Crystal Palace နဲ့တစ်ချိန် Everton နဲ့တစ်ချိန်အခု West Brom နဲ့တစ်ချိန်၄ချိန်မှာသူက9မှတ်6မှတ်တိတိယူနိုင်ခဲ့တယ်ဆိုတော့ Klopp အတွက်တော့2020ခုနှစ်မှာအင်ကွင်းရောတနစ်လုံးအင်ကွင်းရှုံးပွဲမရှိကိုသူ၄နှစ်ဆက်သူရအောင်စွမ်းဆောင်ပေးတယ်ဒါအပြင်နောက်ဆုံးရှုံးပွဲတရေပွဲ2ပွဲပဲကြာတယ်ပွဲပေါင်း40ကျော်မှာအဲ့ဒါကဘန်လီကိုတေချပြီးဒါထပ်ပြီးတေချတာယာဂန်ကလော့အတွက်တော့တကယ်ကိုအရေးပါတဲ့အချိန်မှာသူ့အနေနဲ့အမှတ်လျော့သွားခဲ့တယ်ပိုဆိုးတာကပြိုင်ဘက်အသင်းတွေက Leicester City တို့ Manchester United တို့တစ်ဖက်က Chelsea လည်းရှုံးတဲ့အချိန်မှာအမှတ်9မှတ်ထိဖြတ်ရမယ်အစားအမှတ်3တက်မှတ်နဲ့ကြီးနှက်လိုက်ရတယ်ဒါဟာ West Brom ရဲ့ကစားပုံ West Brom ကိုလည်း Sam Allardyce ကို credit ပေးရမှာဖြစ်သလို Liverpool ရဲ့ပို့ရောမှုနောက်ကစားမတွေရဲ့ဒီပွဲပတ်မှုလည်းပါမှာပေါ့ဒါနဲ့လဲဆိုင်နေနောက်ကစားမတွေရဲ့တိတ်ပြီးတော့ energy level drop ဖြစ်လာတဲ့ကလည်းအများကြီးဆိုင်နေဒါပေမဲ့ Big Sam ရဲ့အသင်းကတော့အဝေးကွင်းမှာတကယ်ကိုပိတ်ဆို့ဆွပြုံရင်းကခံစစ်ကစားရင်ကထိုက်တဲ့တနတီတမရသွားပို့ဆိုတာက88%ရထားတဲ့အသင်းကို22%ရတဲ့အသင်းကရှုံးတိုင်းက3ချိန်ရပြီးလီဗာပူးက2ချိန်မြတာဆိုတော့လီဗာပူးတွေနဲ့နည်းနည်းတော့ခံပြေးစရာပါဘာဖြစ်ဖြစ်ပါမထင်မပဲနဲ့ပွဲကောင်းတစ်ပွဲဖြစ်သွားခဲ့တယ်အထူးသဖြင့်ပွဲပြီးကန်ဒီအပိုင်းလေးမှာ West Brom ရဲ့ဒီကြိုးစားမှုဒါပေမဲ့ overall performance ရလီဗာပူးအနေနဲ့ sloppy moment တွေမမားသင့်တဲ့အမားတွေမပေးသင့်တဲ့ cheap corner တွေကြောင့်လီဗာပူးက2မှတ်ပြုံဆုံးရှုံးသွားခဲ့တယ်တစ်ဖက်မှာတော့ West Brom အတွက်တော့ Sam Allardyce ယူပေးတဲ့ပထမဆုံးတမတ်ဖြစ်ပေမဲ့သူတို့အတွက်တော့တကယ်ကိုအဖိုးတန်တမတ်ရရှိသွားခဲ့တာပါဆိုတော့ပရိသတ်တွေကရောဘယ်လိုမျိုးမြင်လဲဘစ်ဆန်ရဲ့အသင်းကရောဒီနေ့ရာသီမှာတန်းစင်ဆောင်ကလွတ်အောင်သူစွမ်းဆောင်နေမလားလီဗာပူးကရောဘယ်လိုပြောမလဲ Premier League Champion Title Race ကို clearly favorite မဖြစ်ဘဲနဲ့ဘယ်လို twist တွေထမ်းနေရှိအောင်မလဲဆိုတဲ့အကြောင်းကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျ